ဣဒမံဒုတိယအပိုင်းကိုကျွန်တော်ဒီသလောက် tutorial အနေနဲ့တည်ပြပါမယ်အတီးပိုက်အတွက်မဟုတ်ပါဘူးခင်ဗျာအစိုးပိုက်အတွက်အကျဲလေးပေါ့နော်ဒီသွားလဲဆိုတော့ဒီဒီဒီအေနော်ဒါဒါကြဒီရဆုံးပေါ့နော်ဒီနော်ဒီရဆုံးနော်ပြရနဲ့ဒီရအေကိုမောင်းနေပေါ့ဘယ်ညာပေါ့ဒီဒီအေအေနော်ဒီရဆုံးနော်အဲ့တော့ဒီဆုံးဒီပြရနဲ့ဒီမောင်းနေပြရနဲ့အေမောင်းနေပြရနဲ့ C မောင်းနဲ့ G မောင်းနဲ့ A မောင်းနဲ့ F မောင်းနဲ့ဟာအယိုးအယိုးအယိုးကဆိုရင်တော့အဲ့တော့အယိုးဆုံးပေါ့နော်ဒါကြလူတိုင်းမတီးတော့မှဆိုတော့ကျွန်တော်အယိုးဆုံးကိုတီးမယ်ဟမ်အဲ့ရစားလိုက်မယ်နော်အဲ့ရစားမယ်နော်အဲ့တော့ဒါကြပြောင်းတော့ကြတော့ဒီမှာ BA ပေါ့နော် BA ကိုဒီမှာ A နဲ့တွဲမယ် BA ဆိုတော့ဒီမှာ A နဲ့တွဲတယ်ပြရနဲ့ C တလုံးနဲ့တီးတယ်ပြီးရင် A ဆုံးပြရနဲ့ G F ဆိုတော့ F နဲ့တွဲမယ်ပြရနဲ့ E C ညာဘက်က E ဘက်က C ပေါ့ပြရနဲ့ E D ဆိုတော့ D နဲ့တွဲမယ်ပြရနဲ့ E F ဆိုတော့ဒီမှာလက်ညိုးလက်မလှည့်တော့မယ်နော်ပြရနဲ့ E D ပြီးတော့ E F နော်လက်ညိုးလက်မနော်ပြရတဲ့ GF GA ဆိုတော့ A နဲ့တွဲမယ်နော်ဒီအစားဆယ်မချောင်းကန် D D A A C C G G A A A B ပြရတဲ့ BA ဆိုတော့ပြ C တလုံးနဲ့တည်တယ် A ဆုံး GF E C ပြရတဲ့ E D E F GF GA ပြရတယ်နောက်တစ်ခါဆယ်မြောင်းချောင်းရနောက်တစ်ခါလာကြတော့အဲ့တော့ဒူဒနာဒူဒူဒူဒါအဘလိုလဲဆိုတော့အဲ့တော့ D O မှာဒီမှာကြည့်ဘယ်အစား D တယ်ပြီးညာဘက်ကနော်ဘယ်ဘက်က D တစ်ချက်ညာဘက်ကနှစ်ချက်တီးတာပေါ့နော်နော်ဘယ်ဘက်က D တစ်ချက်တီးတယ်ညာဘက်ကဒီကိုနှစ်ချက်တီးတယ်ပြရနဲ့ E ဆုံးပြရနဲ့ခုနကျွန်တော်ຢာပြီးသားပေါ့နော်ခုနနဲ့နော်လာလာလာဒီအလာလာဒီနော်အဲ့တော့ဒီဒီဒီ E ဆုံးပြကျန်လာຢာပြီးသားအတူတူပဲမရသေးဘူးเนาะအဲ့တော့အဖြည့်တိပြရမယ်အဲ့တော့ဒါဘယ်လိုလဲဆိုတော့
Re 是 C 中 ，C 中呢？好，这么记，这么记 ，C 中。B 白白干 D 的龙呢 ？D 的。B 呢 ？E 毛呢 ？D 毛呢 ？C 毛呢 ？F 毛呢？听明白了 ？C 中。白白干 D 的龙呢 ？D 的。B 呢 ？E 毛呢 ？D 毛呢 ？C 毛呢？F 毛呢？变来 E 毛呢 ？G 毛呢 ？E 毛呢 ？C 毛呢？啊？都？啊，巴拉斯罗？啊，巴拉斯罗个 G 的龙呢？白白个，伢白个变来的？B 呀呢？啊，不，那说，伢不个 G 的龙呢，变来的。B 呀呢，白不个 D U Grace 开来的。B 呀，伢不个 E D 的。B 呀 ，D 毛呢 ？C 毛呢 ？F 毛呢？啊，伢不个 G U Grace 变的。B 呀呢，白不个 D U Grace 开来的。B 呀，伢不个 E。B 呀 ，D 毛呢？毛呢啊，来困难的玻璃吧呗。哎呀 ，C U B 来的，变 G U Grace 开来的，变 A 伢不个，变 G 毛呢，变呢 A 轴 ，F 轴 ，E D 轴 ，D 呢转呗。慢慢变难到漂亮没呢？来罗呀咪，啊，阿罗。เอาดีเอาเด็ดดูเนี่ยยาเต็มีนะสีเจเดพี่อันไหนจีโอแบบว่าคริสขึ้นไรเดพี่ยาแบบว่าเอพี่จีมาวเนี่ยพี่อันเอโซอาโซอีดีดีเนี่ยด้วยเลยพี่อันไหนถ้าโซมาไปเนาะ G A F Re Mi Do G A Fลาบีถ้าเราจะบาลานซ์เราก็ถ้าซีสกีบอเนาะถ้าเราเมียดีอะไรสกีดีบอเราบาลานซ์เราจีมาวเนี่ยพี่อันไหนเอฟอีสเราอีเนี่ยด้วยไหมไม่ดีซีสเราซีเนี่ยด้วยไหมพี่อันไหนจีมาวเนี่ยขวาเราอะเหรอ F แบบว่า F จะลงได้ดีเลยอย่างแบบว่า F คุณจะดีไหมเป็น G จูเป็น F เมาเน่ E เมาเน่จะดีไหมแบบว่า F จะลงได้ดีเลยอย่างแบบว่า F คุณจะดีได้เลยเป็น G จู F เมาเน่ E เมาเน่เป็นแบบว่าอันนี้อยู่ตัวไหม D เมาเน่ C เมาเน่A มาวเน่ G มาวเน่รอดนะใช่ด่าดีรออาบูลาบ่าเนาะเจ้าหน้าบุญเองบุญเองนกย่องตัวอะไรไปสิแต่บอกว่าดูรู้ไปอะไรไปรู้แล้วสุดแล้วก็ E D U ที่บ้านดีเนี่ยด้วยเลยพี่อันเนี่ยเบบก้า G ยาเบบก้า D G D G D นะเจ้าหน้าบุญเองบุญเองนะ E D ที่บ้านดีเนี่ยด้วยเลยพี่เบบก้า G เนี่ยดีเนี่ย G D G D
E D ပြန်လဲ G D G D ပြီးရင်ကျွန်တော်တို့က A A A G ဆိုတော့ G နဲ့တွဲတယ်ပြီးရင် C G C G A G ပြီးရင် C G C G ပြီးရင် F A E G နော် F A F A ဆုံး E G ဆုံးပြီးရင်F E D C O C နဲ့ပဲပြတ်မယ် F E ကို C နဲ့ပြတ်တယ် C နဲ့ပဲတွဲရတာတော့ချောင်းเนาะ F E ဒီဘက်က C နဲ့ပြတ်ပြတ်တယ်ပြန် D C O C နဲ့ပြတ်တယ်เนาะအဲ့တော့ F E E G sorry F A F A E G အမ F E D Cဒါဆိုရှင်းဆုံးသွားပါပြီเนาะဒါကအဆိုးပိုက်အတွက်ပဲအယိုးရှင်းဆုံးဒီထားဖြစ်ပါတယ်အတီးပိုက်ဆိုရင်တော့ကျွန်တော်တို့စန္ဒယသမားတန့်ရတဲ့တော့မတရားတီးတော့မှာပေါ့เนาะအတီးပိုက်ကိုဒီအဆိုးပိုက်ကိုပဲအတီးပိုက်ကြရင်တော့မတရားကွန့်တီးကြပါလိမ့်မယ်ဒါကတော့အယိုးရှင်းဆုံးနဲ့အဆိုးသာသာလေးပဲဒီထားဖြစ်ပါတယ်အားလုံးပဲလွယ်ကူစွာတီးတတ်ပါစေခင်ဗျာ